2020 အထွေထွေရွေးကောက်ပွဲမှာမဲပေးမှုရာဂိုင်းနှုန်းကျဆင်းနိုင်တဲ့ဆိုတဲ့သုံးသပ်မှုတွေရှိနေပါတယ်ဒီသတင်းကိုစိုးမှုအောင်ကပေးပို့ထားပါတယ်ရှင်မြန်မာနိုင်ငံမှာ2020ထွေထွေရွေးကောက်ပွဲကိုနိုဝင်ဘာလလောက်မှာကျင်းပဖို့ရှိနေပြီလက်ရှိကျင်းတည်ရွေးကောက်ပွဲနဲ့ပတ်သက်လို့လူလူဆဲဝင်စားမှုနည်းနေတယ်လို့ဆိုပါတယ်ရွေးကောက်ပွဲစောင့်ကြည့်လေးလာရေးဖွဲ့တွေနဲ့ရွေးကောက်ပွဲကော်မရ
ကျွန်တော်တို့ကတော့ဒီကိုရီးယားနိုင်ငံရဲ့ပါတီကော်မတီဝင်တူကဆိုပါတယ်။အောက်မှာစစ်တမ်းလိုက်ကောက်ယူတဲ့အခါမှာဟိုလူလူစစ်တမ်းမှာအဲ့လိုမျိုးလေးတွတ်တွေ့တယ်ရာဂိုင်းတုံးကမဲပေးမဲ့ရာဂိုင်းတုံးကြာသွားနိုင်တယ်ဆိုတဲ့ဥစ္စာလေးသူတို့ပြောတာတွေ့ရပါတယ်။အဲ့ဒီပုံမှာမူတည်ပြီးပြောတာပါ။ကျွန်တော်ကယူကောဝဲကော်မရှင်ဖွဲ့ခွဲအနေနဲ့မဲပေးပိုင်ရရှိသူတိုင်းမဲပေးခွင့
ပြည်ထောင်စုကလည်းဒီနေ့ကလာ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 ပြည်ထောင်စုကလည်းဒီနေ့ကလ
ဒီကနေ့ကျွန်တော်တို့ရဲ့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 
오히려 내달란 말아. 저는 제가 내 유세호 장부 애를 소리했다니 자르는 저 애의 바디를 있는 애를 두드려 주로 애는 이 소리지에 다 루루 생활을 하고 머리 루루 다 꼬에 꼬시고 반면에 애도 없어 저는 루루에 내 산다 비나요 저는 루루 소도 말아. 2020年ဒီမှာချင်းပြည်နယ်နဲ့ချင်းပြည်နယ်ပြည်မတွေမှာမဲဆန္ဒနယ်မြေ၆၀လောက်ဒီဝင်ရောက်ရှင်ပြိုင်မဲ့ချင်းမျိုးသားဒီမိုကရေစီဖွဲ့ချုပ်အနေနဲ့ရွေးကောက်ဝဲအွန်လိုင်းရေးအတွက်စီစဉ်နေတဲ့လူလဲပြောပါတယ်အွန်လိုင်းရေးနဲ့ပတ်သက်ပြီးတော့မူဝါဒတွေအခုကျွန်တော်လုပ်နေဆဲဖြစ်ပါတယ်ဒီမြို့နယ်ဒီပြည်သူ့ကြားမှာတော့တည်ဥစ္စာကမရောက်သေးဘူးလို့အဲ့လောက်ထိပဲဆိုချက်ကနော
ဝယ်ကော်မရှင်က2019-2020အတွက်မဟာဗျူဟာရေးဆွဲဆောင်ရွက်နေပါတယ်ကျွန်တော်ကဆုံးမအောင်ပါ